အဲကျွန်တော်တို့လေဒီမှာကျွန်တော်တို့ဒီမှာဟိုပြည်သူတရားလုံးကနော်ဗမာတွေရောတိုင်းရင်းသားတွေရောပြည်သူတရားလုံးကဟိုအာဏာသိမ်းတဲ့ဆက်အာဏာသိမ်းမှုကိုအလားမတရားသိမ်းလုပ်တဲ့ကိစ္စကိုဆန့်ကျင်နေကြတာကဝန်ထမ်းတွေရောကာမရတုရတာတွေရောလုံးတာငင်းညာဆိုတာကျွန်တော်ကဆန့်ကျင်နေတာနော်ငင်းညာတဲ့နည်းနဲ့ဆန့်ကျင်နေတာခုလိုမျိုးလားရောင်ဆောင်ပြီးတော့အဖွဲ့ချုပ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပုံစံမျိုးနဲ့လက်နက်တွေပါလိယူလာမယ်ဒုတ်တွေပါလိတန်တွေပါလိယူလာပြီးတော့ဖြစ်လို့ဖြစ်စီလုပ်တယ်ဆိုတာကြီးအမတန်ကိုအကူအညီကြီးတဲ့ကိစ္စပဲအတမိုင်းဟိုလည်းပဲဒါလာဒီစော်ကားတဲ့ကိစ္စပြည်သူလူထုကိုလည်းစော်ကားတဲ့ကိစ္စပဲနောက်တစ်ချက်ကပုဂ္ဂိုလ်ရေးအရာပြောရင်အဲ့ဒီလူတွေဒီမိသွားရင်ပေါ်သွားလို့ရှိရင်စိတ်လူလည်းရနော်ကျွန်တော်တို့ပြည်သူလူထုကတုံ့ပြန်မယ်ဆိုရင်လည်းပဲသူ့မှာလည်းပဲအသက်အန္တရာယ်ရှိတယ်နောက်တစ်ခါပဲငင်းကြောက်စွာတိုးပန်းနေတဲ့လှုပ်ရှားမှုတစ်ခုလုံးကလည်းအများကြီးကိုအနှောက်အယှက်ဖြစ်သွားနိုင်တယ်ဒါကြောင့်မို့လို့အဲ့ဒါမျိုးမတော်မတရားတဲ့ကိစ္စမျိုးကိုနော်လက်နဲ့ကိုင်းတဲ့အကြမ်းဖက်မှုမျိုးကိုလုံးဝမလုပ်ကြပါနဲ့လို့ကျွန်တော်ကတော့ဒီပါဟိုအနောက်ချက်ပေးမယ်လူတို့လေးစားစွာမြေတရခံနေတာပေါ့နော်နောက်တစ်ချက်ကလည်းပဲကျွန်တော်တို့ကပြောချင်တာကအနောက်ချက်ပေးမယ်လူတွေကဟန်ဆောင်ပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝတ်စုံတွေဝတ်လာတယ်လို့ကျွန်တော်သိရတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကတာမအရတူရတာတွေနဲ့ဒဏ်စားတဲ့ဖြစ်အောင်လို့နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေဆန္ဒပြနေတဲ့လူတွေကိုလည်းပဲဟဲ့လားယူနီဖောင်းတွေမွေးစေခြင်းဘူးနော် NLD တစိုက်တွေ NLD အင်ဂျီတွေအမတော်ဆန်းစုကြည်ပပွားတဲ့အင်ဂျီတွေမွေးစေခြင်းဘူးတာမအရတူရတာတွေနဲ့ဒဏ်စားတွေဖြစ်ပေးခြင်းပါတယ်အဲ့ဒီဆန်ဆောင်လာတဲ့လူတွေနော်အဲ့ဒီအဖွဲ့ချုပ်အင်ဂျီတွေဝတ်လာလို့ရှိရင်လက်နဲ့တစုံတရာပါလိုင်းလည်းပဲအထူးသတိထားပါခြေလွန်လက်လွန်သူ့ကိုပြန်ပြီးတော့တုံ့ပြန်နိုင်လို့ဒီတတ်တာဖြတ်တာဒီနော်ပြီးကြတဲ့ဟွာတို့ကဆိုရင်လည်းပဲကျွန်တော်ခြေနေလုံးလုံးကလည်းကြားဦးတယ်နော်တံပြားလုံးမဲ့လူတွေကိုစိတ်ကြွစီတွေတိုက်တယ်စိတ်ကြွစီတွေတိုက်ပြီးတော့မှတခါလေခေါင်းကြီးချဟိုလို့ဒီလို့အဲ့ဒါမျိုးတွေကိုတော့ကြက်ကြက်သတိထားပါလို့ကျွန်တော်တို့ဝန်တန်းနေကိုရောငြင်းညာစွာနော်အလုံးမစင်မဲ့ဆန္ဒပြနေတဲ့ဝန်တန်းနေကိုရောနောက်တကတိုင်းရင်တမိပါပြည်သူအလုံးကိုရောအဲ့ဒါလေးကိုမြစ်တရက်ခိုင်းနေပါလေနော်။ဟောကျွန်တော်တို့ကတော့ဒီလိုလိုကတည်းကြားတော့ကြားနေရပဲ NLD ဝတ်စုံနေနဲ့ဟိုဘော်ဒီဟိုလုံးမရှိအကန်မရှိပေါ့နော်ဒီဟိုရက်ထက်ခေါ်တဲ့ delivery တွေပေါ့နော်အဲ့ဒါမျိုးတောက်စားရက်တိုက်မယ်ဘာညာတောက်ပတ်ဆက်ရမယ်ဆိုရင်အားမဆိုလုံနိုင်တဲ့လူတွေကိုလိုက်ပြီးစုတယ်ဘာညာနဲ့ဟိုလိုအဲ့လိုအရင်တော့တည်းလို့ကျွန်တော်တို့ကြားပါတယ်ကြားတယ်ကြားတယ်နော်။ခုမှပြန်ပြောရမယ်ဆိုလို့ချင်းဟိုမှာဆန္ဒပြတယ်ဒီမှာဆန္ဒပြတယ်မရင်မဲတင်လာပြင်မနာလာမကြားဒီမှာဆန္ဒပြတဲ့လူတွေဟောကြားတယ်ဆိုတော့ဒီထေရွာလေးကလူပြမင်းတို့မင်းတို့ဘယ်ရအောင်လဲဒီရထိုးတို့ဒီမင်းတို့မဟုတ်ဘူးဆိုတာအဲ့ဒါကိုကျွန်တော်ပြောတာမီဒီယာမှာတက်တိုက်တွေ့လိုက်တယ်လေဘယ်ရကောင်နေမှာလဲမသိဘူးနောက်တစ်ခါဒီမှာဆိုရှယ်မီဒီယာမှာ Facebook မှာတက်တော့လဲပဲသူတို့ကတကယ်ကိုဟလာခိုင်းကြယုံကြည်ရနဲ့လုပ်တဲ့ပုံစံမျိုးမဟုတ်ဖဲနဲ့တကယ်ကိုရထေရွာလေးကဒီလီချဘိုးဒီစောက်ဖုံးမခုံပုံစံဒီပေါ်နေတာဒါပြည်လာပါလေနော်အဲ့ဒါလည်းပဲသိမှလားမှန်လားဆိုတာကိုတံပြန်ပြီးတော့ confirm လုပ်တဲ့နေ့ကဒီနေ့ပေါ်တော့တေးကြပေါ့လားဒီနေ့ကတေးကြသလားကျွန်တော်တို့တောင်မှပြောလို့ရှိရင်ရဲတဲ့ဘွဲကလာလိန်တာစီရှိတယ်လူလိန်လုံးဆိုတော့ဒီတရင်ကဟိုနေပြီးတော့ရဲချုပ်ရုံကတက်လာတဲ့တရင်ဒေါ်ဆောင်စုကြည်လွတ်ပြီးပြောတယ်အဲ့ဒါမျိုးလည်းပဲကျွန်တော်ချီကိုတိုက်ရိုက် message တွေပို့ပြီးတော့ကျွန်တော်ချီတော့မဟုတ်ဘူးပေါ့အဲ့ဒါ driver တို့ဒီမှာထင်းချက်တို့ကျွန်တော်မှဖုန်းကမရှိတော့ဘူးเนาะကျွန်တော်ဖုန်းကတိတ်သွားပြီသူတို့အဲ့ရဝန်ထမ်းတွေရဲ့တယ်လီဖုန်းတွေကတစ်ဆင် message တွေပို့ပြီးတော့အဲ့တော့ပို့ကပြန်ပြီးတော့ပြောရတာပေါ့မေးရတာပေါ့เนาะဟိုတက်ဆိုင်လူကြီးတွေကိုလည်းမေးရတယ်တုံးမှပြောရမယ်ဆိုလို့ချင်းဒီတရင်လိုထွက်နေတယ်အမဒေါ်ဆောင်စုကြည်လွတ်ပြီးဆိုထွက်နေတယ်ဟာလာဘာဖြစ်တယ်ညာဖြစ်တယ်ပေါ့လीအဲ့ဒါဒီမှာရန်ကုန်မှာလည်းပြောနေကြတယ်ဟုတ်သလားဆိုကျွန်တော်မေးကြည့်တယ်မဟုတ်တော့ဒီအန်ကယ်ဦးအောင်ကြီးကပြောတယ်အကိုကြီးကဦးအောင်ကြီးညွန့်ကနော်ဒါတရင်လုံးဝမရှိနိုင်ဘူးတဲ့ထွက်လာတယ်အမတော်အောင်ဆန်းသူကြီးထွက်လာတယ်ဆိုလည်းသူကဒီတိုင်းနေမှာမဟုတ် press conference တွေဘာတွေလုပ်မယ်ပြောတာဆိုတာပြည်သူလူပြောနေပြောလိုက်တာကြီးပြောမှာပါတဲ့အဲ့တော့လုတ်နေတယ်နော်ဒီစိတ်သက်စစ်စီရင်လုတ်နေတဲ့အလီအညာတရင်တွေကိုမယုံကြဘဲနဲ့ပြည်သူလူတို့ကတကယ်ကိုပဲတည်တည်ဝဝစီကားရှိရှိနဲ့စီကားရှိရှိဆိုတာတော့ဗျာပြည်သူပဲပြည်စီမဖြစ်စီတာပေါ့နော်အမှပြန်ပြည်သူပိုင်းပြည်သူပိုင်းရုံးဆောင်ဦးနေဖြစ်စီမယ်နောက်တစ်ခါပြည်သူပိုင်းဖြစ်တဲ့ဒီဟလာဟိုနာမကြတဲ့ဟိုဖြစ်ပြမိဘဝင်နေဖြစ်စီမယ်အဲ့ဒါမျိုးဒီဘာမှမလုပ်ဖဲနဲ့ငင်းညမ်းစွာကိုပဲနော်မတရားတဖြင့်နော်ဒီ2020ရွေးကောက်ပွဲရလဒ်ကိုစန့်ကျင်ပြီးတော့မတရားတဖြင့်ဆောင်ရွက်နေတဲ့ဆရာနာသိမှုမလိုလားဘူးစန့်ကျင်နေဆိုတော့ဆောင်ရွက်နေကြတဲ့တိုင်းရင်းသားတွေပြည်သူလူထုတရားလုံးကိုရောတိုင်းနဲ့ပြည်နယ်အနှံ့နေပြီးတော့ကောင်စီဟောပါပေါ့လေအဲ့မှာရှိတဲ့ဝန်ထမ်းတွေကိုရောလေးစားပါတယ်ကျွန်တော်တို့ကတော့ဖန်စီခံနေရတဲ့အိမ်မှာကြေယုံနေနေဆိုတော့အားလည်းကိုးပါတယ်ဆက်ပြီးတော့ငင်းညာစွာเนาะကျွန်တော်တို့အရာတဆေးဆေးအစိုးရဖြစ်သွားအောင်တူစားပြီးတော့ဆောင်ရွက်ပေးကြပါလို့မြစ်တရခံနေပါတယ်ဒါပဲเนาะ